အားလုံးပဲမင်္ဂလာပါဒီနေ့အကူက11 4တောင်မှာပေါ့နော်ဒီရင်ဘတ်မှာဖဲပွင့်ပုံစံနော်အထက်ကလေးလောက်ထားတဲ့အင်ကြီးပတ်တန်ကိုပြောပြပေးမှာဖြစ်တယ်အဲ့တော့အခုဒီမှာဆိုလို့ရှိရင်အကူကထိုင်းစင်တီမီတာအခြေခံပတ်တန်ကိုဆွဲထားတယ်အဲ့တော့ပခုံးတောက်ပါတယ်ပခုံးတောက်ပါတော့ပခုံးတောက်ကိုထပ်ပြီးတော့မှအောက်ကိုခွဲကားလိုက်မယ်နော်တကယ်လို့ပခုံးတောက်မပါဘူးရိုးရိုးလက်မသမားတွေဆိုလို့ရှိရင်ဒီဘေးကိုဘေးတောက်တစ်ချောင်းထိုးပြီးတော့မှတက်လက်မတောက်တစ်ချောင်းထိုးမယ်ပြီးရင်ဒီမှာတက်လက်မတောက်ထိုးလိုက်လို့ရှိရင်ခါးတိုးကမှပြတဲ့ကြောင့်မို့လို့နော်ဒီဘက်ဘေးကမညီတော့ဖြစ်တဲ့ကြောင့်မို့ဒီအောက်မှာတက်လက်မထပ်ရှည်ပေးမယ်နော်အဲ့လိုပုံစံနဲ့အဲ့တောက်ကိုထပ်လိုက်မယ်ထပ်ပြီးလို့ရှိရင်ဒီအောက်မှာခွဲပြီးတော့မှကားထားမယ်နော်အခုဒီမှာအကောတော့ထိုင်းစင်တီမီတာအခြေခံပတ်တန်ပခုံးတောက်ပါတော့ပခုံးတောက်ကိုထပ်လိုက်မယ်နော်ဟုတ်ပြီအဲ့လိုမျိုးရပြီဆိုလို့ရှိရင်နောက်ထပ်ဘယ်မှာတောက်တစ်ချောင်းထိုးရမှာလို့ချက်ပြောပေးမယ်အခုကလေပင်ပြဲတယ်လေပင်လေးတောင်ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမှာဒီလေပင်အစုံးနဲ့ဒီနိုးထိတ်နဲ့ကိုမြင်းကြောင်ဆွဲလိုက်မယ်နော်ဆွဲပြီးတော့မှဒီကနေအတွင်းထဲကိုစင်တီသမားလေးဆိုလို့ရှိရင်2 cm ဝင်မယ်နော်2 cm ဝင်မယ်အခုလက်မသမားလေးဆိုလို့ရှိရင်နော်ဟိုက6စိတ်လောက်နော်ဒီကနေဒီတွင်းထဲကို6စိတ်လောက်ဝင်မယ်ဝင်ပြီးတော့မှဒီလိုမျိုးမြင်းချောင်းဆက်ဆွဲမယ်ပြီးရင်ဒီနေရာကိုတောက်ထပ်ပေးရမယ်နော်ဒါပုံမှန်လေရင်းပြည့်တဲ့အင်ကြီးတွေမှာလုပ်တဲ့ပုံစံအတိုင်းပဲအခုကိုကဒီဥစ္စာကိုထပ်လိုက်မယ်ဒီမီနော်အဲ့ဒါဆိုလို့ရှိရင်ဒီမှာအရှိမလဲမပြည့်အောင်ထောက်ထိုးပြီးသွားပြီအခုကဒီမှာသူကလက်ဖောင်းဖြစ်တဲ့အတွက်ကြောင့်မို့လို့ရိုးတွေနော်ဒီပခုံးအဆုံးကနေအတွင်းထဲကို၄စိတ်ဝင်ပေးမယ်စင်တီသမားတွေ1စင်တီဝင်ပြီးတော့စားပေးမယ်ရှေ့ရောနောက်ရောနော်ပခုံးဆုံးကနေ1စင်တီ၄စိတ်ဝင်ပေးမယ်ဟုတ်ပြီပြီးလို့ရှိရင်ဒီမှာလေပင်က4000ဖြစ်တယ်ဒီကနေဒီလေပင်အကျယ်ဘယ်လောက်ယူမလို့ဆိုရှင်ကိုတွေနော်2လက်မလောက်ယူမယ်နော်2လက်မလောက်ယူမယ်စင်တီသမားတွေဒီအကျယ်ကို5 cm ယူမယ်လက်မသမားတွေ2လက်မလောက်ယူမယ်နော်ဒီလိုဆိုလို့ရှိရင်ဒီမှာရင်ကျယ်မြင်းရှိရနော်ရင်ကျယ်မြင်းလောက်ကနေပြီးတော့ဖောက်လိုက်ရတယ်ဒါမှမဟုတ်ကိုကအရန်မဝေရလို့ရှိရင်ရင်ကျယ်မြင်းရဲ့အပေါ်ကို1လက်မလောက်တက်ပြီးတော့ဖောက်လိုက်ရတယ်နော်အဲ့ဒါကိုစင်တီတို့ဖောက်လို့ရတယ်အဲ့ဒါကိုဒီမှာဆိုလို့ရှိရင်နော်ဒီမြင်းရဲ့အပြိုင်ဒီလိုတက်လေးဆင်းပြီနော်တက်လေးဆင်းလိုက်ရတယ်အဲ့ပြီးဖြတ်လို့ရှိရင်ဘယ်လိုဖြတ်မလို့ဒီမှာဒီရင်ကျယ်မြင်းပေါ်မှာနော်ရင်ကျယ်မြင်းနေဒီဘက်ကိုဒီလိုမျိုးဖြတ်မယ်ပတ်တန်ကိုဒီဘက်ထိဖြတ်ပြင်မယ်နော်အခုဒီမှာပတ်တန်ကြိုက်တာကိုပြပေးပြီမယ်ဒီမှာ11 4တောင်ကိုဒီနားတောင်းမှန်ကြာနေပြီနော်ဒီနား11 4တောင်ဖြစ်ကြကြမလို့ပြီးလို့ရှိရင်ဒီအပေါ်ကိုတက်ပေးမယ်နော်နော်ပုံစံရပြီအဲ့တော့ပြီးလို့ရှိရင်ကိုတို့ကဖြတ်လို့ရှိရင်ဘယ်လိုဖြတ်မလို့ဆိုလို့ရှိရင်ဒီမှာတောက်လျှောက်ဒီလိုမျိုးဖြတ်လိုက်ရတယ်တကယ်လို့ဒီနေရာမှာကိုကလာပြီးစုံနေမှာဆိုလို့ရှိရင်ချုပ်ရထူနေမှာဆိုလို့ရှိရင်လည်းဒီဘက်ကိုနည်းနည်းလောက်1 cm လောက်စောင်းပြီးမှဒီလိုမျိုးဖြတ်ပေးလိုက်ရတယ်နော်ကိစ္စနာမရှိဘူးအဲ့တော့ကိုစင်ဒီလိုဖြတ်မယ်အဲ့တော့ဒီကောင်ကပခုံနော်ဒီကောင်ကတွဲမယ်လက်တွဲဂျိုင်းတွဲမယ်နေရာအောက်ကရင်နဲ့တွဲမယ်နေရာအဲ့ဒီအောင်ဒီမျိုးဖြတ်မယ်ပြီးရင်ဒီအောက်ကဟာကိုကြတော့ဒီလိုမျိုးဖြတ်ပေးမယ်နော်ဒါကခောက်ကြောင်းနဲ့နော် F1 ဒီပေါင်းကကြတော့ F2 ပြီးရင်နောက်ချမ်းကိုကြတော့ကိုဒီမှာပခုံးချင်းညှိလိုက်မယ်နော်ညှိပြီးလို့ရှိရင်နောက်မှာအဝိုင်းလေးလေပင်အဝိုင်းလေးဖောက်လိုက်မယ်နော်ကိုစင်ပြတယ်လို့ဖောက်မယ်လေပင်ကပြဲမှာဖြစ်တဲ့ကြောင့်နောက်ချမ်းကို2လက်မလောက်ချလိုက်ရတယ်နော်အဲ့လိုမျိုးချပြီးတော့ပြီဆိုရင်ဘာလို့မဆိုလို့ရှိရင်လေပင်ပြဲမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမဲ့ကြောကျယ်မြင်းကနေပြီးမှနော်ဒီမှာတောက်တစ်ချောင်းလမ်းထိုးမယ်နော်မြင်းတစ်ချောင်းဆွဲပြီးတော့မှဒီမှာနော်ဘယ်လောက်ထုံးဆို1 cm ထိုးမယ်လက်မသမားတွေ3စိတ်လောက်ထိုးပြီးတော့မှအဲ့မှာတောက်တစ်ချောင်းထပ်ပေးထားမယ်နော်
ဒါလည်းပုံမှန်နောက်ချမ်းမှာလေပင်ပြဲသွားလို့ရှိရင်တောက်ထိုးတဲ့ပုံလေးကြီးပဲနော်နောက်ချမ်းကတော့ဘာမှပြောင်းလဲမှုမရှိဘူးဒီတိုင်းကြိုက်လိုက်ရုံပဲရပြီနော်စပြီးလို့ရှိရင်ဒီအောက်ကနေနော်နှစ်ခွဲလောက်ခြံပြီးတော့ပိတ်မယ်ပြီးရင်ဇက်တက်မယ်ဇက်တက်မှာဖြစ်တော့ကြောင့်ခါမှာ4စိတ်1 cm စားပေးမယ်နော်ဒီလိုစားပေးမယ်အဲ့တော့ဟုတ်ပြီရှေ့ချမ်းနောက်ချမ်းရပြီနော်ဒီလိုရပြီအဲ့လိုရပြီဆိုလို့ရှိရင်အကိုတွေလက်ကကြတော့နော်ဘယ်လိုမျိုးတက်မလို့ဆိုရင်လက်ဖောင်းတက်မယ်လက်ဖောင်းတက်မယ်ဆိုတော့အကိုဒီမှာဥပမာကိုက်ပြလိုက်မယ်နော်ဒါဆိုလို့ရှိရင်ဒါပုံမှန်လက်ဖောင်းဆိုကြပါဘူးနော်ပုံမှန်လက်ပေါ့ဒီလိုမျိုးနော်ပုံမှန်လက်ကိုကိုလိုချင်တဲ့လက်ရှည်တရောင်စက်လောက်ကြည့်ကြည့်ဒီလိုမျိုးယူထားမယ်နော်ဒီလိုမျိုးယူထားမယ်ဒါကတော့ရိုးရိုးပုံမှန်လက်ပဲနော်အဲ့ဒါမှအခုအပေါ်မှာလည်းဖောင်းမှဖြစ်လို့ကြမို့လို့ဒီကနေအပေါ်ကို3လက်မှတက်မယ်နော်3လက်မှတက်မယ်စင်ဒီသမားတွေဆိုလို့ရှိရင်ချုပ်စာမပါဘဲနဲ့5 set လောက်တက်လို့ရတယ်နော်လက်မသမားတွေတော့ချုပ်စာပါပြဆို3လက်မှလောက်တက်မယ်အဲ့တော့ဒီမြင်းကိုတနက်ဆွဲလိုက်မယ်နော်ပြီးလို့ရှိရင်ဒီလိုမျိုးရိုးရိုးလက်မှာရိုးရိုးလက်ဖောင်းပေါ့နော်အဲ့ဒါကိုအရင်ယူပေးမယ်ဒီဟာကိုယူမယ်ဒီလိုဆိုလို့ရှိရင်ဟိုတွေကအောက်မှာချက်ပေါင်လေးတက်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီခလက်ကောင်ကနေပြီးတော့မှခွဲလိုက်မယ်နော်ဒါအကောတော့အလွယ်နည်းပြပေးရပါတော့ခွဲပြီးတော့မှဒီပေါ်မှာတင်လိုက်မယ်တင်ပြီးတော့မှကိုလိုချင်တဲ့လောက်ကားပေးမယ်နော်လောက်ကားလို့ဆိုလို့ရှိရင်ဒီကြားထဲမှာဟိုတွေနော်6လက်မရရ5လက်မရရပေါ့နော်9လက်မရရကိုပိတ်စရရင်ရတယ်လို့ကားပြီးနော်အဲ့လိုမျိုးကားပြီးတော့ဒီလိုမျိုးလေးခွဲပြီးတော့ကားပေးလိုက်မယ်နော်ဒီမျိုးကားပေးမယ်ပြီးလို့ရှိရင်ကိုယ်ဒီကြားတဲ့ကို9လက်မ6လက်မ9လက်မကိုကြိုက်တယ်လို့ခွဲကားထားမယ်နော်ခွဲကားပြီးမှဒီအောက်ကိုဆက်လိုက်မယ်ပြီးလို့ရှိရင်နော်ဒီမှာဒီကနေအပေါ်ကိုပေတံတပြားစာလောက်တက်မယ်အကိုကြီးနော်ပေတံတပြားစာလောက်တက်ပြီးတော့မှဒီမှာချက်ပေါင်ကျူးထည့်မယ်ချက်ပေါင်ကျူးထည့်ရင်လို့ထည့်မှာဆိုလို့ရှိရင်ဒီခွဲမကားခင်တော့လက်ဝါကိုတိုင်းထားခဲ့ရမယ်ဒီရဲ့အပေါ်ကလက်ဝါကိုနော်လက်ဝါဥပမာ10လက်မရှိရဆိုကြပါဆိုအဲ့ဒါဆိုရင်ကိုယ်ချက်ပေါင်ကျူးကိုနော်3လက်မလောက်လျှော့ပြီးတော့မှနော်9လက်မဒီမှာတက်လိုက်ရုံပဲเนาะအဲ့လိုမျိုးရပြီအဲ့ဒါဆိုလို့ရှိရင်လက်ဖောင်းပတ်တန်ရသွားပြီเนาะအဲ့ဒါပြီးလို့ရှိရင်အကိုတွေအရှိမအထက်လောက်တဲ့နီလေးရှိတယ်အဲ့အထက်လောက်တဲ့နီလေးကတော့အကိုရှေ့ကဗီဒီယိုတွေမှာတင်ပေးထားတယ်အဲ့ဒီမှာတွားပြီးတော့ကြည့်လို့ရတယ်ပေါ့เนาะအဲ့ဗီဒီယိုလေးကိုလည်းဒီဗီဒီယိုရဲ့အဆုံးမှာအကိုထည့်ပေးထားမယ်เนาะအဲ့ဒီမှာဒီရင်ဘတ်အပေါ်ကိုအထက်လောက်တဲ့ဟာလေးကိုပြပေးထားတယ်เนาะအဲ့ဒါတော့ပိတ်စလေးကိုပို့ပြီးတော့မှယူရမယ်ယူပြီးတော့မှအရုပ်ပေါ်မှာတင်ပြီးတော့မှအထက်ကလေးလှုပ်ပြီးတော့မှနော်အကိုကြီးပြန်ဖြုတ်ရမှာပေါ့နော်အဲ့ဒါကတော့အရှိအဗီဒီယိုမှာတင်ပေးထားတယ်အဲ့တော့အဲ့ဒီကိုပဲတစ်ချက်သွားကြည့်ပေးနော်အခုဒီဟာကတော့အကိုရပြီနော်အဲဆိုလို့ရှိရင်ရှေ့ချမ်းနောက်ချမ်းပတ်တန်နော်ဒီမှာလက်ပတ်တန်နော်ဒါရပြီအရှိအထက်ကလေးလောက်တာကတော့အနောက်မှာကိုဗီဒီယိုထည့်ပေးထားမယ်နော်အဲ့မှာသွားကြည့်လို့ရတယ်အားလုံးပဲကျေးဇူးတင်ပါတယ်ဗျာ